မင်္ဂလာပါစာပေကလေးဦးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြပေးမယ့်အကြောင်းအလေးကတော့ဆရာကြီးဟိုးကျားရဲ့ဖျားဖူးသွားခြင်းဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ဖျားဖူးသွားခြင်းကျွန်ုပ်ဒီကောလိပ်ကျောင်း BA အောက်တန်းနိုင်ရှိစဉ်ကကျွန်ုပ်နေအတူအတန်းတူတန်ခင်မင်သောမိတ်ဆွေတယောက်ရှိဘူး၎င်းကမောင်ထုံးမောင်ဖြစ်ထုံးမောင်မှာအလွန်အေးဆေးစွာနေလေးရှိ၏စကားနည်း၏မဟုတ်မမှန်မဟာတရားမပြောတတ်အိန္ဒိယကြီး၏စကားနည်းသူတို့၏စကားသည်လေးနက်တက်လွန်သည်ဖြစ်ရာထုံးမောင်စကားပြောလျင်ကျွန်ုပ်တို့ကြောင်သားများဂရုပြု၍နားထောင်လေးရှိ၏ဝါကြွားပြောတတ်သူသည်ထုံးမောင်ရှိတွင်စကားပြောခဲ့၏အကြောင်းကထုံးမောင်ကတစ်ချက်တစ်ချက်ဝင်ထောက်လိုက်ရင်ထိုးဝါကြွားခြင်းချက်ချင်းပေါ်တတ်၏အပေါင်းအပေါ်နှင့်အချိန်ဖြုံးမနေတဲ့တယောက်တည်းတွေးတော၍တော်၎င်းစာဖက်၍တော်၎င်းနေတတ်၏တို့ရာတွင်အလွန်ရိုးသားဖြောက်မတ်သူဖြစ်ရကားကျောင်းသားများကဝမ်း၍ရိုသေခင်မင်ကြ၏ကျွန်ုပ်နှင့်ကခြားသူတို့ထက်ပို၍ခင်မင်ကြ၏ထိုနှင့်အင်္ဂလိပ်ဒီဇင်မာလနရောပြာဒိုလ၌ကျောင်းစနစ်ရမြပိတ်၏ထိုအချိန်ခါ၌ကျောင်းသားများချိန်ထီယုဘရားသို့အဆုအဆုပြု၍ရှိကြရာကျွန်ုပ်လည်းသွားလိုသည်နှင့်ထုံးမောင်၏အခန်းသို့လာခဲ့၍ဟေးထုံးမောင်ချိန်ထီယုဘရားကိုသွားရအောင်ကွာတို့စနစ်ရလောက်တော်ကျောင်းပိတ်တာပဲဖျားဖူးတာချိန်ထီယုတော်သွားရမလားကွယ်ပြေကုန်ဖျားကိုသွားပါတော့လားအတူတူပဲပေါ့မတူဘူးဆရာကြိုက်ထီယုကမြတ်စွာဘုရားကိုတော်တိုင်းတို့မြမပြည်ကိုကြွလာပြီးယတိကြီးတစ်ပါးကိုစံတော်ပေးတဲ့အဲ့ဒီစံတော်အစ်စ်ကိုသာပနာပြီးတဲရာမောင်ရဲ့နားလေရဲ့လားထိုကအလွန်ပြုံးခဲ့သောထုံးမောင်သည်ပြုံး၍ဖျားဒီကိုကြွလာတယ်လို့မင်းကိုဘယ်သူပြောသလဲမင်းလေအတော်ကြွားကြတဲ့အကောင်ပဲဘသူပြောရမလဲကွယ်တမိုင်းထဲမှာတိတိချာချာကိုရေးထားတာသိရဲ့လားအဲ့ဒီမင်းတမိုင်းကဘသူကဘယ်တုန်းကရေးခဲ့တာလဲဘသူရေးတယ်လို့တော့မင်းငိုတိတိချာချာတော်ဦးမတင်နိုင်ဘူးရှေးပညာရှိလူကြီးတွေရေးခဲ့တာပေါ့ကွာကိုက်ကြက်ကြီးပြောလိုက်ပါတယ်ဟာဟာမင်းမမိသေးရဲ့လားမင်းနဲ့ငါနဲ့ဒီမျိုးကိုသွားလေကြတော့ကခုံကြီးတစ်ပါးကဒုဒ္ဓဘောင်မင်းကြီးရဲ့ဟိုလဲတော်အစ်စ်ကိုပြာချတိစေးတယိုးကင်ပြီးထုတ်ထားတယ်ဆိုတဲ့ကမ္မဝါစာကိုထုတ်ပြတော့မင်းကကိုရောဘဲ့နေသည်တည်းလဲဘာလဲညာလဲနဲ့စစ်စစ်ပေါက်ပေါက်မေးတော့ခုံကြီးကစိတ်ဆိုးပြီးမင်းကိုမောက်ချတာမှတ်မိသေးရဲ့လားအခုလဲမင်းကငါ့ကိုငောက်ပြန်ပြီလားမင်းကရာဇဝင်စီယာမို့တိတိချာချာမတိသေးလားမကြိုက်ရင်လည်းမမေးပါဘူးဟဲ့ကောင်တော်ပါကွယ်မင်းဟာတခါတခါအင်မတန်ရှာရှည်တယ်မင်းလိုက်ချင်လဲလိုက်မလိုက်ရင်လည်းငါတယောက်တည်းကြည့်သွားရမှာပဲဟင်းဖျားတရားကြည့်ညူတဲ့လူကလည်းစိတ်တူလိုက်တာကိုင်းလျှော့ပါမယ်ငါလိုက်ပါမယ်ထိုအခါကျွန်ုပ်ကပြုံး၍အဲ့ဒီလူမပေါ်ကွယ်ငါမှာငွေ90လောက်တော့စုထားတယ်မင်းမှာရောငါမှာလည်း90လောက်ပါပဲအေးနေရကြပြီဇီးစကစားဖို့တောက်ဖို့15ချက်လောက်ပဲကုန်မယ်ထင်တယ်လူဘူတန်းဖို့အပုံကြီးပိုတာပဲကိုင်းအခုညပဲသွားကြစို့ချိန်ချိုဘူတာတို့ရောက်ရင်ထိုခါကမော်တော်ကားများမသွားသေးတဲ့ဖြင့်လဲငားရီသွားကြ၏ကျိတ်ကြီးတောင်ကြီးကင်မွန်စကန်မရောက်ပြီခရီးတဝက်သာသာ၌အင်းဝစကန်သို့ရောက်ရာခရီးနာကြ၏ထမင်းဟင်းလက်ဖက်ရည်ဘူးပြီးကြောင်းစသဖြင့်အစားအသောက်လည်းပြည့်စုံ၏ထိုစကန်မှာဂျွာနီးချုပ်ဆက်ကလာရောက်၍စိုက်တဲ့ခင်းသောနေရာစကန်ကြီးတစ်ခုဖြစ်၏ထိုအင်းဝစကန်ကစိုင်စု၏မြောက်ဖက်အတန်းကွာရှိတရက်ပင်ကြီးတစ်ပင်အောက်တွင်တဲငယ်တစ်ခုရှိ၏ထိုတဲငယ်ဘက်သို့ထုံးမောင်သည်လျှောက်၍သွားသည်ကိုမြင်လိုက်၏
မကြာမီပင်တဲပေါက်တွင်ရဲ့ရီအတန်းကြာကြည့်နေသည်ကိုမြင်ရ၏။နာယီဝက်ခတ်ကြာလင်ကျွန်ုပ်တို့သွားခြင်းကြသည်နှင့်ထုံးမောင်ကိုအော်၍ခေါ်ရ၏။ထုံးမောင်သည်ရောက်လာခဲ့၍ဟဲ့ဟိုတဲထဲမှခိုးကြီးလင်များနှစ်ယောက်နှင့်ညီနှစ်ယောက်ဖြားပြီးလဲနေကြတယ်စားတော့ကလေးဝယ်ပေးခဲ့ခြင်းတည်းမင်းသွားနေကွယ်ကေမွန်စကန်ကိုငါမီအောင်လိုက်လာခဲ့မယ်ဟောဗျာမင်းဘွေဖောက်ပြီမင်းအကျင့်ဒီလိုပဲစိတ်တဆူသားကြီးနဲ့ကဲမောင်သဘောရှိငါတော့မင်းကိုမစောင့်မနေနိုင်ဘူးကေမွန်စကန်ကိုမီအောင်လိုက်ခဲ့ပြီတော့မမီရင်တော့ငါဆက်သွားမှာပဲအေးပါကွယ်ငါမီအောင်လိုက်ခဲ့ပါမယ်ဆို၍လဲဘော်ကသူ့လွယ်အိတ်ကိုယူ၍တဲငယ်ဘက်သို့ဆိုက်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 နဲ့သွားပြန်လေ၏ကျွန်ုပ်မှာကဖះရသူသာရောက်လို၍ကျွန်ုပ်တို့เจ้าကเจ้าသားတစုလည်းထက်ရောက်လာသည်နှင့်ထိုလူစုနှင့်ရော့၍လိုက်သွားလေ၏ကင်မွန်စကန်သို့ရောက်တော်လဲထုံးမောင်ကပေါ်မလာချေရေမြောင်ကလေးရေမြောင်ကြီးဖိုးပြန်တောင်စိုင်တမော့စသဖြင့်စကန်အစဉ်အတိုင်းနောက်ဆန်တငငယ်နှင့်လာခဲ့ရာဖះသူသာတိုင်တော့ဤထုံးမောင်ပေါ်မလာချေကျွန်တော်တို့သူလည်းတပြောတပားကြီးပြောဆိုလာခဲ့ကြရာဖះအနီးနဲ့ယုံနဲ့စင်နဲ့မိမကြီးတယောက်ပိုက်ဆံလူခံနေသည်ကိုတွေ့ရဤနဲ့ယုံမှာဘာတချံနာတချံပြေနေဤထိုပဲတို့ကိုပြ၍ပြင်စင်ရန်ဆိုကပိုက်ဆံလူခံနေခြင်းဖြစ်ဤထိုအခါကျွန်ုပ်သည်ရုတ်တရက်သတိရမိသည်ကလွန်ခဲ့သောနှစ်ကကျွန်ုပ်တို့အခန်းကအကြောင်းသားတစုချိန်ခီယူကပြန်လာသောအခါထိုပပဲ့နားပဲ့နေသောနတ်စင်ကနတ်ကတော်ကြီးအားနတ်မေးကြကြောင်းပြန်ပြောသည်ကိုသတိရသည်နှင့်ကျွန်ုပ်တို့နှင့်အဖော်ခေါ်ခဲ့သောလေသမားကိုမေးကြည့်ရာလေသမားကပြုံး၍ဒီပဲ့တွေဟာကြာလာပြီဗျာဟုပြောလဲမှကောလိပ်ကြောင်းသားထက်သာသောလေသမားများလည်းရှိသေးကြောင်းသိရသည်။နှုတ်ွယ်ယသိတွေယသိမတွေဘိုးသူတော်တွေမေဒီလာတွေပေါ်လာကြီးလာွက်အဲ့ဒီအထဲမှာခါရောမီတွေအများကြီးပါတယ်ဗျ။ကျွန်တို့ဖျက်ရှိခိုးနေစဉ်ပန်းတယ်ရွှေတယ်ရေတယ်တို့ဤအနောက်ရှက်များကိုများစွာခံရ၏။ဖျက်ရှိခိုးနေစဉ်ရေပန်းရွှေဝဲပါဝဲပါဟုစကားစားလိုက်ပြီးပူနေ၏ကျွန်ုပ်သည်ကလေးသားချီလိုသည်နှင့်ရေပန်းရွှေတို့ကိုဒိန်းဒီရင်နှင့်ရောင်းသောစိုင်တို့တွင်သာဝယ်ယူလိုက်၏ကြောက်ကြီးကံပစ္စည်းတစ်ဖက်သို့ရာခဲ့ရာလမ်းတွင်တောင်ဆောင်တစ်ခုဂူအတွင်း၌ယသိတပားထံတွင်ဖျားသွားတော်အစ်စ်ရှိသည်ဆို၍ဂူတွင်းသို့ချင်းချင်းကျက်ကျက်နှင့်ဝင်ခဲ့ရ၏ယသိကသွားတော်ကိုလက်ဖြင့်ကန်၍ခလန်းလန်းကပြ၏ဒီဒီချာချာကန်၍ဖူးပြရစီဟုတောင်းသောအခါဟဲ့တကားရဲ့လက်နဲ့မကန်ကောင်းဘူးငရဲကြီးတဲ့တဲ့ခဝေးဝေးကပဲဖူးတာပေါ့နို့ရသေတော်ငရဲမကြီးဘူးလားဟဲ့ရသေဆိုတာစင်ကြယ်တဲ့သူတော်ကောင်းဖြစ်တယ်ဘယ်တော့မှငရဲမကြီးဘူးမင်းတို့လူလိုမဟုတ်ဘူးဒုက္ခကျွန်ုပ်သည်ဘာမှပြန်မပြောပဲခွင့်ရသမျှသေးချာစွာစူးစိုက်၍ကြည်ရာသွားတော်ဤအတွင်းကဘာရှိသည်ကိုမသိရပြင်ကမူကားစီးကရဘူးတွေကငွေရောင်များကိုကတ်ထားသည်ကိုမြင်တွေ့ရ၏သို့တော်လည်းရသေရှိကအလူကံပက်ဆက်ခွက်ထဲသို့တရားတစ်ချက်မှမထည့်ခဲ့ဘဲခက်တုတ်တုတ်ပြန်၍ထွက်ခဲ့၏ဤသို့တွင်ချိုက်ထီယိုးတောင်မုတ်ဆိုးတောင်တို့၌အေးချမ်းပျော်ရွှင်စွာခုနှစ်ညကြာရ၏ပြီးမှစင်ခဲ့ကြ၏အပြန်လန်းတွင်အင်းဝစကန်းသို့ရောက်သောထုံးမောင်အဖြစ်ကိုမေးမြန်းလိုသည်နှင့်ကျွန်ုပ်သည်အဖော်များနှင့်ခွဲ၍ယခင်တဲငယ်ဘက်သို့လာခဲ့၏တဲငယ်မှာကျွန်ုပ်ပထမမြင်စဉ်တကဲ့သို့စုတ်ချပျက်စီးနေသည်မဟုတ်ဘဲအမိုးအကာနှင့်အတန်းပင်တည့်ရက်ကောင်းမွန်နေသည်ကိုတွေ့ရ၏ခေါင်းရင်းငန်းကလေး၌အတန်းအိုမင်းမြည်ဖြစ်သောအဖိုးအိုကွားအိုနေရပရိစိတ်၍နေကြ၏ခြေရင်းပိုင်းမြေခွက်တွင်မိဘတို့ခု၌လက်ဖက်ရည်ကြားနှင့်ရေနွေးအိုးကျုံနေသော
13နှစ်14နှစ်ရွယ်မိန်းကလေးကိုမြင်ရ၏၎င်းနီး၌3နှစ်4နှစ်သာခန့်ရှိယောက်ျားတငယ်ကလေးတယောက်ဘူးသီးကျော်တစ်ခုကိုစားနေ၏ကျွန်ုပ်ကိုမြင်ကြလျင်အဖွားတို့ကအလိုမောင်းလာပါလာပါဘေးရက်ကပါလဲမောင်းခင်ဗျာဘူးအသွာလားအပြန်လားလာပါလာပါထိုင်ပါဆိုပြီးနေရာပေးခြင်းခွင့်အချပေးခြင်းတို့ကိုပြပါသလဲပြု၏ဟဲ့ဖွားမေရှင်နွေးစုပြီးမလားရပတ်ချောက်ခက်ပြီးယူခဲ့ဟိဩဖွားမေဟိုထင်းရဲ့ကလေးရှိသေးတယ်မလားတခါတည်းထဲခဲ့ဟိတောက်ပါစားပါမောင်ရေဟုအလွန်ကြီးစွာသောစေတနာဖြင့်ဧကံ၏အဖိုးကြီးကတပန်ငါမိကဖျားဖို့မဟုတ်လားဟုတ်ပါတယ်ဖိုးရေကျွန်တော်ကလွန်ခဲ့တဲ့9ရက်လောက်ကတက်သွားပါတယ်အခုပြန်လာခဲ့တာပါအဲ့ဒီတက်သွားတဲ့နေ့ကကျွန်တော်တငယ်ချင်းတယောက်ဒီတဲမှာကြံရစ်တယ်အဲ့ဒါကိုဘယ်သွားလေလဲလို့မေးချင်လို့ဝင်လာတာပါအဖိုးရေသူကအဖိုးကြီးနဲ့အမေကြီးဒီနောက်ခန်းထဲတပြိုင်တည်းဆန်၍မောင်ထုံးမောင်ကိုမေးတာမို့လားဟုတန်မြိုင်မေးကြလေ၏ဟုတ်ပါတယ်ခင်ဗျာအမေကြီးကဆက်၍ဩမောင်ကမောင်ထုံးမောင်ရဲ့တငယ်ချင်းလားဒါဖြင့်မောင်လည်းသူတော်ကောင်းပဲပေါ့မောင်ထုံးမောင်ရေခုမနဲ့ပဲရန်ကုန်ပြန်သွားပြီသူတို့ကြောက်တက်ရမယ်ဆိုကွပြောလိုက်ပြရသေးဦးမောင်ရေဒီလိုသူတော်ကောင်းမျိုးရှိတာအဖွားတို့အခုအသက်80ရှိပြီကြားပဲမကြားဘူးပေါ့မောင်ရေမောင်ထုံးမောင်ဟာခင်ဗျားကိုလိုက်မလာပဲဒီကပဲပြန်သွားဖို့ကိုပြောပါအောင်အဖွားရဲ့ပြောပြီလားမောင်ရေဒီလိုကွငါတို့ကအဲ့ဟိုချိန်ထီးရိုးကိုသွားတဲ့လမ်းနာမှာရှိတဲ့မိသေးကုန်းရွာကပါဟောတို့မှာသမီးတယောက်လည်းရှိတယ်သူအိမ်အောင်ကြလို့သသမီးတွေ၄ယောက်ရပြီးတော့လွန်ခဲ့တဲ့3နှစ်လောက်ကပဲသူ့ခင်မောအနှိမ့်ဆရောက်သွားတယ်သူကိုယ်တိုင်လည်းမနစ်ကဆုံးပြန်ပါရောသသမီး၄ယောက်နဲ့က2ယောက်သာဖတ်တယ်နဲဟောအခုမြင်တာအကြီးဆုံးနဲ့အငယ်ဆုံးပေါ့ဒီကလေးညောင်ကိုငါတို့ဝယ်မွေးရတာပေါ့ငါတို့ကလည်းအိုအိုမင်းမင်းသူတို့ကလည်းလူလားမမြောက်သေးပတ်စံကလည်းမပြည့်စုံတူတူပဲကြတဲ့မောင်ရဲ့ငါတို့ထမင်းရက်မမှန်မဆိုင်ရတာကြာပြီအဲ့ဒါအခုခင်ရဖူးတွေလာတဲ့အချိန်ဒီအင်းဝစကန်မှာတဲကလေးထိုးပြီးဖွားမီကိုလည်းဘူးသီးကြော်ကလေးကြော်ပြီးရောင်းစေရတာပါပဲအဲ့ဒါနဲ့လည်းထမင်းရက်မမှန်မဆိုင်ရပါဘူးကံများဆိုကျင်တော့လွန်ခဲ့တဲ့2လ3လကစပြီးဟောမောင်အဖိုးကြီးဟာလူကလည်းအိုအစာရည်သာဝအောင်လည်းမစားရတော့လဲပါရောမောင်ကြီးနောက်10ရက်လောက်ကအဖျားဝင်ပြီးသတိမရတဲ့ချက်ရတဲ့ချက်နေပါရောအဲဟိုမောင်ထုံးမောင်ရောက်တဲ့နေ့ကမြို့မြို့ပဲရှိတော့တယ်အဖွားကိုယ်တိုင်ကလည်းမောင်အဖိုးလိုပဲအားနည်းပြီးလဲနေရကနှွေးနှွေးမှခြုံစရာမရှိအဲ့ဒီအထဲတဲကလေးကလည်းမိုးမလုံးတော့အေးအေးမိပြီးအဖွားလည်းလဲပါရောမောင်ကြီးအဲ့ဒီလိုအဖွားတို့အချိုးကန်းနေရကိုမိမကလေးဖွားမေကချက်ပြုတ်ချွေးမွေးနေရကဟောထင်းချိုးရမှထိမိလို့တဲ့တခါရင်ငန်းတွေမန်းနေလိုက်ပြီးပြီးတယ်လို့မောင်ထုံးမောင်ရောက်တဲ့နေ့ကခြေတော့မြောက်ပြီးအော်နေတာပဲအဲ့ဒီလိုငါတို့တေဖို့အနေမှာမောက်တငယ်ချင်းမြင်တော့မိဘံကိုကြားပါရဲ့ငါတို့နှစ်ယောက်ကတော့စကားမပြန်နိုင်တော့ဘူးဖွားမေကသာအော်အော်ငိုရက်ပြီးပြန်လို့တံကိုကြားလိုက်ရတယ်အဲ့ဒါမောင်ထုံးမောင်ဟာပထမအဖိုးကြီးပါဇက်ထင်းကိုရှေ့ချပေးတယ်နောက်တော့နည်းနည်းလှုပ်လာတော့ကိုဆိုင်စုမှလက်ဖက်ရည်ကာဖီရည်ရေနွေးစားစရာတွေဝယ်လာပြီးကဖီနွေးနွေးကလေးကိုဆက်ချပြီးတိုက်ပေးရှာတယ်။ဖွားကိုလည်းဒီလိုပဲ။ဖွားမေကိုလည်းအနာကိုရေစေးပြီးဖောက်စိတ်ထဲလောက်တာနဲ့မောင်ရဲ့တဏှာကြီးလောက်မှာပဲတတသွားတယ်။အမှန်တော့ငါတို့တစ်စုလုံးအစားတော့ချုပ်တဲ့လို့ငက်လို့ဖြစ်ရတာလားပွဲ။ငါတို့တော့အရေလောက်သာတောက်နိုင်ကြပါတယ်။ဖွားမေတို့မောင်တို့နှစ်ယောက်ကတော့ဖြားတာမဟုတ်ဘူး။အဲ့ဒါကိုမောင်ထုံးမောင်ရဲ့သူ့လွယ်အိတ်ထဲကပေါင်မုံတွေငါးတစ်တာတွေတခါတည်းထုတ်ပြေးတယ်။ငက်ငက်နဲ့စားလိုက်ကြတာမောင်ရဲ့အဖွားတို့လည်းဒီကကြည့်ရတာအားရဝမ်းသာတာနဲ့အားပြေလိုက်ကြတာပါပဲ။
အဲ့ဒီလိုသူကိုယ်တိုင်ငါတို့ကိုစိတ်တိုင်ပြုစုတဲ့အပြင်သူကိုယ်တိုင်စံစီစားချက်သွန်မယုံအစုံဝယ်ပြီးချက်ကျွေးရှာတယ်။ခွားမေကိုအညုံမိမှဆိုလို့တဲ့မိဖို့နားတော့မလာသေးရဘူး။ပြီးတော့ဟောတဲကလေးကိုလည်းကြည့်ပါဦး။အခုတော့ပသက်ရရဲ့ဘော့မောင်ထုံးမောင်ရောက်စားကအမိုးလည်းမလုံအကာတွေလည်းပြက်ကြနေတယ်ဒီပြင်းပြင်းတိုက်ရင်မခံနိုင်ဘူးအဲ့ဒီလိုနေမှာမောင်ထုံးမောင်ရောက်လာလို့နှစ်ရက်ကြာနေမိုးရွာချလို့ပါမောင်ထုံးမောင်ပါမကျန်ငါတို့အားလုံးရွှဲရော့ဆိုပါတော့မောင်ထုံးမောင်ဘာလို့လဲသိလားအနည်းနာကစိုင်စုအိမ်စုမှာတက်ကယ်တို့ထင်းရန်တို့သူကိုယ်တိုင်သွားဝယ်ပြီးကိုယ်တိုင်မိုးကာပေးခဲ့တဲ့မောင်ရဲ့အဘွားဦးသည်စကားကိုဖြတ်၍လက်အုပ်အထက်သို့မြောက်ချီကဖျားတကြားတော်တပည့်တော်မာရဲ့မြကြီးမောင်ထုံးမောင်ကျမ်းမာချမ်းသာပါစေခလုံမထီစုမညီပါစေနဲ့ရေလိုအေးလိုပန်းလိုမွေးပါစေဆိုပြီးမျက်ရည်ဆန်းဆန်းနဲ့ရှ िख ိုးစုတောင်းလေကျွန်တို့လူများပင်မိဟန်ရှိ၏အတန်ကြာမှဆက်ပြန်၍ငါတို့မိုးတွေဆိုလို့အေးချချမ်းကြတော့မောက်တငယ်ချင်းဖျားလောင်းကြီးကဟောသူ့မှာပါတဲ့အင်ကြီးတွေအစိုးတွေနေတဲ့တော့ဘွာတွေတောင်မကြံဘူးအဲ့ဟာတွေနဲ့တခါတည်းငါတို့၅ယောက်ကိုပက်ရန်ခြုံညုံပေးတာပဲမိဘကသတ္တမိကိုပြုစုလိုပါပဲမောင်ရယ်သူကိုယ်တိုင်ကတော့စွကြေကလေးနဲ့တန်းနေတယ်အောင်မဲဟဲ့မောင်တငယ်ချင်းကတတိကောင်းလားကွယ်ငိုကြီးပေမဲ့ तू မချမ်းဘူးပြီးတော့လူကြီးတော့ဒုံရဲတန်တန်ရယ်ဥပမာသူ့အသားတွေကတန်ငယ်လိုပါပဲ။ဟောနေနေခင်းမှာခွားမေတို့မောင်နှမကိုသူ့လက်မောင်းသားကြီးတွေကျွတ်သားကြီးတွေကိုတုတ်ထုတ်ပြတယ်။မောင်နှမနှစ်ယောက်သူ့လက်မောင်းကြီးကိုစီးပြီးကစားကြတာပဲ။အင်မတန်ပျော်ကြတာပေါ့။ဒီတငယ်ဟာလူလူပါကွယ်။စံကအတ္တမဝိဒနဲ့ခင်ရလောင်းများစင်ပြောင်း၅စီးစောင့်နိုင်နေဆိုတာထင်ပါရဲ့ကွယ်။နောက်တစ်နေ့မနဲ့စောစောကိုယ်နာကနတော့မယ်ဆိုပြီးထွက်သွားလိုက်တာညနေမှပြန်လာတယ်။တို့တွေဆိုတာတနေ့ကင်းလုံးသူ့ကိုခမင်းစားစောင့်နေကြတယ်။အနီးအနားလက်ရှာကြတယ်။အဲ့ဒီနေ့မနေ့ငါတို့ခမင်းမစားပြေဘူး။ညနေကြတော့ပြန်လာတော့မှသိရတာကလက်စားတတ်တော့သူ့ကိုစိုက်ထူကိုသွားတာဝန်မောင်ရဲ့။ဟဲ့ခွားမေနေ့ကိုကြီးဝယ်ပြီးခဲ့တဲ့အဝတ်အစားတွေယူခဲ့စမ်း။ kait မောင်ရင်ကြည့်တော့မတော်ဘူးသူဝေလာတာတွေသူကခိုးကြီးပြီးအထုတ်ခက်ကြီးကြီးတခုကိုကောက်ယူပြီးဟောတာကအကျုပ်ထုတ်မောင်ရဲ့မောင်ကိုပြရအောင်မယ်ဆိုကအထုတ်ကိုဖြေနေပြီအထုတ်ပေါ်ကကျိုးစေးအောင်အပတ်ပေါင်းများစွာရစ်ပတ်ထား၏ကျိုးတွေကုန်သောအခါပစိုးဟောက်တစ်ချက်နောက်ပိတ်ဖြူတစ်ချက်နောက်စက်ကူသုံးလေးတက်အလွန်သေးကြစွာထုတ်ထားသည်ကိုတွေ့ရ၏နောက်ဆုံးထက်ကုံလေးမှလုံကြီးညိုရောင်တစ်ထဲအတွင်းငံအင်းကြီးတစ်ထဲအပေါ်အင်းကြီးတစ်ထဲခေါင်းပေါင်းပဝါတစ်ထဲပခုံးတင်ပိတ်ဖြူစားတစ်ထဲတို့ထွက်လာလေ၏ထိုလေးတဲ့သောဝုတ္တုကိုအဖိုးကြီးသည်ရွှေရမျက်နှိုးစွာကင်တယ်၍အဲ့ဒါကြုံမြည်ရဲ့ကုသိုလ်တွေပဲမောင်ရဲ့ကျုပ်အဖိုးအဖဒီလိုမပေးခဲ့ပါဘူးကျုပ်သားသမီးလည်းမပေးခဲ့ဘူးကိုယ်တိုင်လည်းဝယ်ပြီးမဝတ်နိုင်ခဲ့ဘူးဒီဝိုးလေးတွေကိုကျုပ်ဘာလုပ်မလဲသိလားဥပုံနေတိုင်းဝင်းစင်ပြီးဥပုံဆောင်မယ်အခုစိတ်ကူးတာကတော့ကျုံမီးကူးတို့ပွားအောင်နေတိုင်းပဲရှစ်ပါးသီလဆောင်ပြီးသူ့ဝတ်တွေနဲ့ရှစ်ပါးသီလဆောင်ပြီးသူ့ဝတ်တွေနဲ့အယိုးထုတ်တော့မယ်ကျုပ်သေးတဲ့အခါဒီအဝတ်တွေကျုပ်တို့ဆရာဘုန်းကြီးကိုလှူလိုက်ဖို့မှာပြီးပြီမောင်ရဲ့ခွားကြီးကလည်းမိမိအတွက်ဝတ်စားတွေကိုပြ၍ကျုပ်လည်းပဲမောင်ကိုအတိုင်းပဲစွန့်ထည့်ပြီးပါပြီဟုဆို၏။ခွားမေကလည်းမိမိအထုပ်ကိုအားရပါရဖြေကပြ၏။ပိုးသားလုံးကြီးအင်းကြီးဘီမှန်ဆက်သဖြင့်မိမအသုံးဆောင်အတန်တန်များကိုတွေ့ရ၏။အဲ့ဒါတွေကျမရဲ့အကိုကြီးဝယ်ပေးခဲ့တာရှင့်ကျေးဇူးတင်လိုက်တာကိုကြီးရဲ့ကျမလေညတိုင်းညတိုင်းအိတ်ခါနီ၃ချိန်ဥချပါတယ်ကိုကြီးလည်းပြန်သွားပြီ
သိအောင်ဝေးတာပဲဆိုရွေ့မျက်ရည်လည်လာလေ၏အနာတွင်အမ၏မျက်နှာကိုစိုက်ကြည့်နေသောမောင်ကလေးမှလည်းမဲ့တဲ့တဲ့ဖြစ်၍လာလေ၏အဖွားကြီးစက်ပြန်၍အဲ့ဒါသူပြုစုကောင်းတာနဲ့ငါတို့အတော်အတန်ထူထောင်လာကြတာပါပဲသူနေလို့လေးငယ်ရရှိတော့ငါတို့လည်းမာပါပြီမင်းဖျားကိုသွားဖို့ဟာသွားတော့လေဟုပြောတော့အဖွားရဲတဲ့ဖျားကိုသွားဖို့တာထက်ဖျားစကားနားထောင်တာကပိုပြီးကုသိုလ်ရတယ်တဲ့ပြီးတော့လဲဖျားသွားဖို့အချိန်လည်းမရှိတော့ဘူးကြောင်းခွင့်မီအောင်ပြန်ရမယ်တဲ့သူဖျားမှာရွှေချဖို့ပန်းလူဖို့ရေလူဖို့ကြီးစုခဲ့တဲ့ငွေတွေလဲအဖွားတို့ကိုပဲလူမယ်ဆိုပြီးငွေရင်းပြားငွေရင်းကားပြား30တိတိငါတို့ကိုပေးသနာတယ်အခုငါတို့အသက်80ရှိပြီကိုပိုင်ဖြစ်နေတကားမှငွေ30ချက်ပြည့်အောင်မကင်ခဲ့ရဘူးဒီလိုလူမျိုးတွေပြေးဖို့နေနေတာကရှားတော့မကြဘူးပါဘူးကွယ်ဟောမောင်ဘိုးကဖြင့်လူမဟုတ်ဘူးလက်ကြားများလူရောင်စားတာမှလားလို့အခုတက်ထိအသက်ဆွေးနေတော့မယ်သူကအဖိုးကြီးကဝင်လာ၍ဟဲ့မဲတုတ်ဟဲ့အဲ့ဒီမောင်ရင်ကသူ့တငယ်ချင်းပါဆိုလို့သာနေလိုက်ရတယ်ငါတော့ဧကန္တနဲ့တကြပဲလို့ဆွဲလန်းနေတော့ပဲကြည့်လေငါအလကားပြောတာမဟုတ်ဘူးငါတို့ဆရာဘုန်းကြီးပြောဦးတယ်ဟဲ့တကားကြီးဖိုးခွေးဟဲ့ငါဘာတီလာမြဲပြီးမေတ္တာပို့ပြီးဣတိပိတော်ဘုံတော်ကိုတနေ့အနည်းဆုံး၁၀ဘက်ရအောင်စိတ်တဲ့အချင်းအချက်တွေ့ရင်နေတဲ့ကြများလာပြီးကင်မတဲ့ဘဲတဲ့အဲ့ဒါလွန်ခဲ့တဲ့15နှစ်လောက်ကစပြီးခုံကြီးစကားအတိုင်းစောင့်ထင်းပြီးပရိမှန်မှန်စိတ်ခဲ့တာညီအစ်တီပဲမဟုတ်လားအဲဟိုနေ့ကငါပက်လက်ကလေးမျောနေတာဆရာဘုန်းကြီးရဲ့အဆုံးမနဲ့ခုံတော်ကိုတရိယာပြီးခုံတော်ကိုနှလုံးသွင်းနေတယ်တော်တော်ကြာဇက်ပေါ်ရည်ဆက်ကြလာတော့အင်းတရားမင်းရည်စင်ဖြန့်လာပေါ်လို့ငါယုံကြည်လိုက်တယ်လူပုံတရံနဲ့တောက်ပြောင်အေးကြည့်နေတဲ့မျက်နှာကိုငါမြင်ရတယ်။ဟဲ့မဲတုတ်လူရိုးရိုးဟာဒီလောက်ကောင်းနိုင်မှမလားဟဲ့။လူမမာလေးယောက်ကိုစေးကုပြုစုကျွေးမွေးဝတ်စင်အိမ်ကိုမိုးကာပေးပြီးတော့ငွေ30ရှင်းမကြီးကိုပေးတာဟာရိုးရိုးဟုတ်နိုင်ပါမလား။သူ့ဘုန်းကြီးကပြောဦးတယ်။နေ့တကြများလူရောင်ဆောင်လာရင်အရေးမထွက်ဘူး။ညတောင်မခဲ့ဘူးတဲ့ငါဖြင့်ဒီလိုချောတဲ့လားတဲ့ယောက်ျားကလေးမမြင်ဘူးပေါ့ဗျာဟိုဟိုဘိုးဘိတ်ကလည်းလူတော့အစ်စ်ပါတော့လူရိုးရိုးမဟုတ်တာတော့အမှန်ပဲဧကန္တအလောင်းအလျာတခုခုတော့ဖြစ်မှာပဲကိုင်းမောင်ရဲ့မောင်ထုံးမောင်ရဲ့တငယ်ချင်းဆိုရင်လဲအဖွားတို့တဲမှာတညလောက်တော့တဲပါဦးမောင်ရဲ့သူ့ငွေရင်းကအလူဥပြုပြီးခမင်းတဲ့နဲ့တော့ကျွေးလိုက်ပြရလေ။တန်ကားတော့ဆုံးကျွေးဖို့တော့ငါးချက်ဥချပြီးဖယ်ထားပြီးပါပြီ။သူကကျွန်ုပ်မှာအလွန်ပီတိဖြစ်၍တညတဲရန်ဝန်ခံလိုက်၏။ညအိယာဝင်တော့ကကျွန်ုပ်ဤစင်နာကံပေါ်လာလေ၏။ထမောင်ကြီးဖြင့်ခရဟုလာရတို့နဲ့လေပြီ။ထမောင်ရဲ့ကုသိုလ်ကိုငါအားကျလိုက်တာငါကြဘူးဒီကမြတ်စွာဘုရားရှိခင်ကတောနယ်မှာယဟန်နှစ်ပါးခင်ရကိုပူးမြော်ရန်လာကြတဲ့လမ်းကြီးမှာရေငှက်ကြသဖြင့်ရေတောက်ကြမည်ရှိရာရေစစ်မပါကြသည်နှင့်တပါသောယဟန်ကမြတ်စွာဘုရားသည်ရေစစ်နှင့်မှရေတောက်ရမည်ဟုပြည့်ညက်ထားသည်ယခုရေစစ်မရှိခဲ့ခင်ရကိုကြည်ညိုသည်ဆိုပြီးမှခင်ရစကားကိုနားထောင်မှကြည်ညိုရန်ရောက်သည်ထို့ကြောင့်ဒီမတော်ပဲအသက်သေးသေးတော့ဟူဆုံးဖြတ်လိုက်၏တပားဒီကခင်ရဆိုဒီမှာအလွန်ပူမြင်ရပေ၏ရေတောက်ပြီးအသက်ရှင်၍ခင်ရကိုပူမြော်အံ့ဟူဆုံးဖြတ်လိုက်၏ဒုတိယယဟန်ကခင်ရထံရောက်၍အဖြစ်ပြက်ကိုပြန်လဲလျှောက်ထားသောအခါမြတ်စွာဘုရားကခင်ရစကားနားထောင်၍လမ်းတွင်အသေးခံသောယဟန်ကိုသာချီးမွမ်းတော်မူလေ၏ယခုလည်းငါတို့နှစ်ယောက်နဲ့တူလီစွာငါမှာစိတ်ကြီးယူဖျားကိုတော့ရောက်ပါရဲ့ရောက်တော့ဘာလုပ်ကလေးဖျားကိုအစိမ်ပေါက်ရှိခိုးတယ်အနာပက်လေကစူးစူးညံ့ညံ့နဲ့အာယုံဆိုင်၍ရ
ှိမခိုးခဲ့ရ၎င်းနောက်တငယ်ချင်းတို့နဲ့ရှောက်ရပြောခဲ့တယ်ဟားတိုက်ပြောခဲ့တယ်ဟားတိုက်တဲ့ချင်းဆိုဖဲကစားအဲ့ဓာတွေနဲ့ချင်းကုန်တာပဲအခုထုံးမောင်ကိုအားကြလို့အိုးကြီးဘွားကြီးတို့ကိုပတ်စံပေးခြင်းတို့ပြီးလိုက်တော့လဲကနဲ့ရထားကသာကျန်တော့တယ်ပတ်စံတပြားမှမပူတော့ဘူးဟိုကုန်းမော်များတို့ကဟိုလူစုရေလက်ကအပြိုလူစုတွေနဲ့တွေ့လို့အလွမ်းပြင်းအိုးပန်းပြီးပိုထိုင်ဧကန်လိုက်ဒီဆိုင်ဧကန်လိုက်နဲ့သုံးလေးရက်ဒုလူစုပတ်စံဖြုံလိုက်တာဖရလူကိုမှန်းထားတဲ့ထဲကသုံးပုံနှစ်ပုံတော့ပါသွားတာပဲအဲ့ဒီပတ်စံတွေငါနှံ့လိုက်တာငါဖရမှုရတာမေမေရရအကျိုးဘာမှမထင်ပါလားနဂရောရတိရတိမဟိုးသူတော်မေဒီလာပန်းတယ်ရေးတယ်အချို့တို့ကိုစိတ်လက်မကြည့်နဲ့လဲပက်ပြောချင်းဓာရီနဲ့သာအချင်းကုန်ခဲ့တယ်အင်းအခုငါတို့ပြည်မှာရတနာသုံးပါအကြောင်းပြပြီးလှုပ်ကြတဲ့ပွဲမျိုးတွေကိုသတိရလိုက်ပါတယ်ငါဖျားကိုမရောက်တော့လဲဖျားစကားကိုနားထောင်နဲ့မောင်ထုံးမောင်ရဲ့ကုသိုလ်မျိုးကိုဘယ်မှာမိနိုင်ပါမလဲသတ်သဖြင့်စိတ်ကူးတွေးတော့ကမပြောတစ်ချက်ပြောတစ်ချက်နဲ့မိုးလင်းရလေ၏။နနက်တွင်ကျွန်ုပ်ပြန်တော့မည်ဟုနှုတ်ဆက်လေရာ။အဖိုးကြီးကအေးအေးပြန်အောင်တော့မောင်ရဲ့မောင်တို့ကျဲမှချမ်းသာကြပါသည်ဆိုတာအဖိုးဆုတောင်းပါလေ။မောင်ထောင်းမောင်ကိုပြောပါ။သူဝယ်ပေးခဲ့တဲ့အဝတ်အစားတွေကိုအဖိုးဘယ်လိုစီမံထားတယ်ဆိုတာအေးအေးသွားတော့မောင်ရဲ့ဖုန်းကြီးပါလေတက်ရှိပါစီကွယ်။ဖွားကြီးကသွားတော့မောင်ရဲ့သွားတော့ဘွားတို့မစီခင်မောင်ထုံးမောင်ကိုတခါတော့တွေ့ကြည့်သေးတယ်ကွဘိုးမချားခင်အဖွားတို့ကျဲမရင်ဖြင့်ရန်ကုန်ကိုဖျားဟုလာခဲ့မယ်လို့ပြောလိုက်ပါမောင်ရဲ့အခုအဖွားတို့နှစ်ယောက်တေးသည့်အထိရှစ်ပါးတီလာဆောင်မှုသစ္စာဒိဋ္ဌံပြုပြီးတဲ့အကြောင်းမှပြောပြပါကွအေးအေးသွားတော့မီးရီသွားတော့ဘွားမီးကအကိုကြီးထုံးမောင်ကိုလက်ဆောင်ပေးလိုက်မရစီဟောတာကစိတ်ကြီးရိုးတောင်ဖြင့်ဝါစီတံဒါကတိခွတ်ပန်းကြောင်တစ်ခုဟောတာကကျမအရင်ဖျားတော့ငါဖြတ်ထားတဲ့စံစုကိုတဝက်ခွဲပြီးဖျားကိုတဝက်လူပါတဝက်ကိုကိုကြီးထုံးမောင်တိန်ထားပါလို့ပြောပါကျမမသေးခင်တစ်ခေါက်တော့ရအောင်လာမယ်လို့လည်းပြောပါသူ့လိပ်စာကိုကျမတောင်းထားလိုက်တယ်ပြီးတော့ရှစ်ခိုးလက်ဆောင်လည်းပြီးလိုက်ပြသည်ဟောအကိုကြီးအခုနေရန်ကုန်ပဲစီမှာလဲကျွန်ုပ်ကရန်ကုန်ရှိရသူညံပန်းလိုက်တော့အခါခွားမေပြီးတပတ်နွမ်းတစ်ထည်ကိုတင်၍ရန်ကုန်ထုံးမောင်ရှိရာဘက်သို့ရိုတီလေးမျက်စွာဥသုံးညင်ချကအကိုကြီးကိုဥသုံးညင်ကြောလိုက်ပါれဆို၍ဥသုံးညင်ချလေပြီးသူကကလေးမအိမ်ရဲ့ရေတို့ကြီးချမြန်လေ၏ကျွန်ုပ်သည်ရှည်လေးလေးဖြင့်ထွက်ခဲ့ရာခွားမေတို့မောင်နှမသည်ကျွန်ုပ်၏လွယ်အိတ်ကိုယူဆောင်၍လဲစိတ်အထီးပို့ကြ၏လေသည်တဤဤဖြင့်လိမ့်သွားရာခွားမီတို့မောင်နှမသည်မျက်နှာငယ်ဖြင့်ငေးမြော်၍ချဲ့ရင်ကြလေသည်ကျွန်ုပ်သည်ထုံးမောင်အခန်းသို့ဝင်ခဲ့၍ထုံးမောင်ကလူမင်းပြန်လာပြီလားနှင့်ဖျားဘူးဘွေးရလားအမြဝေပါအောင်ကွယ်မတရောပါနဲ့ကွယ်ငါမှအမြဝေစရာဆက်ကြနာနာတခုမှမပါခဲ့ဘူးဟဲ့မင်းအကြောင်းတွေငါကြားခဲ့ပြီးခဲ့ပြီမင်းကုသိုလ်အင်မတန်ထူးမြတ်တာပဲငါ့ကိုအမြဝေစားမှာကွယ်တငယ်ချင်းရဲ့အင်းဖရရောက်တဲ့သူကလမ်းကဆင်းလာတဲ့သူကိုအမြဝေခိုင်းနေသလားကွယ်မင်းကလည်းယူချောင်ချောင်နဲ့ငါမယူဘူးငါတကယ်ပြောနေတာငါချိန်ထီးရိုးဆိုတဲ့ဒီရီနာကိုရောက်ခဲ့တာမှန်လေတို့ဝိမဲ့မင်းကတော့တမန်တမုဒ္ဒဖရအစီစီကိုရောက်ခဲ့တယ်လို့ဆိုရမယ်ဒါကြောင့်ငါ့ကိုအမြဝေပါကွယ်ဟဲ့မင်းစာကလေးပါကလေးမကြည့်ဘူးလားငါကအမြဝေမှမင်းရနေတာမဟုတ်ဘူးမင်းဝမ်းမြောက်ပြီးကို့ဘာသာကိုတာတို့ခေါ်တယ်လို့ကုသိုလ်ရတာပဲကွယ်အဲ့ဒါငါသိတယ်ဘာဖြစ်ဖြစ်မင်းပါသက်ကဝတ်စုပြီးပေးတာကိုငါကြားခြင်းနဲ့ငါတာတို့ခေါ်ခြင်းနဲ့စင်ကြီးစင်လက်တွေလုံးမနေနဲ့ကွယ်ငါကြည်ညိုလုံးလို့ပါမင်းပါသက်နဲ့အမြဝေစမ်းပါကဲနာချင်းလဲအမြဆိုတာအဖို့ပါကဆိုတဲ့ငါကတော့အဖို့ဒီအဖေတွေလုံးမနေဘူးငါအခုသူအကုန်လုံးကိုပဲပြီးပါတယ်ဗျာအကုန်လုံးယူပါလေတော့ဒီခါကျွန်ုပ်ဒီတာတို့လေးလေးနဲ့နဲ့ခေါ်ပြီးမှ
မင်းကိုငါကျေးဇူးတင်လိုက်တာတခုရှိသေးတယ်။ဒါလဲမင်းကငါ့ကိုဖျားဘူးနီးနီးကောင်းမှန်းတစ်ခုတင်ပေးတဲ့အတွက်ပေါ့။မှတ်ချက်ဤဝုထုတွင်ဖျားကြည်ညိုနီး၌ဗုဒ္ဓဘာသာကိုအရင်တည်ပြပြခြင်းမှာမြန်မာနိုင်ငံတွင်အများအားဖြင့်ကိုးကွယ်သောဘာသာကြီးဖြစ်ပြီးပုံစံနေဖြင့်ပြခြင်းဖြစ်သည်။အခြားဘာသာဝင်တို့အတွက်ကသဘောတရားများသာယူရန်ဖြစ်သည်။ဥပ္ပိုလ်ကျေးဇူးတင်ပါတယ်။